အဲ့တော့မမေငါပါ UK Messi ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါတယ်။ Uyoppa Champion League ပြိုင်ပွဲရဲ့ Borussia ညပွဲစဉ်မှာတော့ဒါအစောပိုင်းနှစ်ပွဲအပြည့် AC Milan က포토နဲ့ကန်နေ။တစ်ဖက်မှာတော့ Real Madrid က Shakhtar Donetsk နဲ့ကန်နေ။ဒါအထူးသဖြင့်ပထမအကြော်တုံးကဒါဘယ်လိုပဲပေါ်တိုက Milan ကိုနိုင်ခဲ့ပြီးတော့ Shakhtar ကို Real ကအဝေးကွမှာခိုးပြတ်နိုင်ခဲ့တယ်။ Carlo Ancelotti တို့ကနောက်ဆင်းတက်နိုင်မဲ့ပွဲအတွက်ဒီပွဲကအတိုင်းရရည် တိုလေးကိုအချိန်လေးကောင်းတယ်ဒါကြောင့်လဲဒီနေ့ပွဲမှာအဓိကကစားမားတွေဖြစ်ကြတဲ့ကိုဒမားထီပိုကောတွာဒန်နီကာဗေယာဒီအဒမ်မီလထောင်းနဲ့တစ်ဖက်ကဒါဗစ်အာလာပါမန်တီလိုပါပြီးတော့ကွင်းလယ်မှာတော့ဒါသူ့ရဲ့ဝိုင်းတိုက်အတွင်းနဲ့၃ရောက်ဖြစ်တဲ့토နီကရူးကာစမီရိုနဲ့မူလကာမိုထရီတို့ပါတယ်တိုက်စစ်ပိုင်းမှာတော့လူကာဗက်စကက်ဗောလူကာဗက်စကက်ကတော့တကယ့်ကိုဒါ နီယာဆွန်ကစားနိုင်သူဖြစ်ပြီးတော့ကရင်ပန်စီမာနဲ့ဗီနီရှက်ဂျူနီယာတို့ပါတယ်ဒါရီယမထွိအနေနဲ့အမှန်တိုင်းပြောရင်ဒီဘွဲမှာလိုအပ်ချက်တွေအနေနဲ့ရှိခဲ့ပြီပဲလေသူတို့ပုံစံကောင်းကိုပြသနိုင်နေတဲ့ရှက်တာကပထမအကြိုတွေကရီယကိုလုံးဝမထင်မှတ်လောက်အောင်ဂိုးပြတ်ရှုံးသွားတယ်ဒါနှစ်သင်းလုံးက chance ကသူစင်ကိုတင်ရခဲ့ကြတယ်ဒါပေမဲ့ရီယမထွိဒီဒီဘွဲမှာအန်ချီလိုတီတို့ကကောင်းမွန်နေအဓိကအချက်က ဂုဒ္ဓမာထီဘူခော့ထွားဟာအငေးလူလူအာကိုရရဂုဒ္ဓမာတယောက်ဒီရှိခဲ့တယ်ဒီနေ့ပွဲမှာလည်းအေးပါတဲ့ဂိုးတွင်းကောက်ွယ်မှုတွေကိုဆွမ်းဆောင်ပြားခဲ့တာကလည်းဝဲမထွေအတွက်ကန်ကောင်းစေတာလည်းဖြစ်တယ်ဒါတဖက်မှာကျွန်တော်တို့ကြည့်တဲ့ခါမှာရှက်တာကဘီးရဲ့နှိကအသင်းနဲ့လုံးဝကို different ဖြစ်သွားပြီးကစားမအပြောင်းလဲတိတ်မရှိတော့ပဲမဲ့ရမထွေက ပိုကောင်းခဲ့လို့ပထမအချို့တုံးကထက်ကိုပိုပြီးတည်ညင်မှုမရခဲ့ပေမဲ့လေဒါအနိုင်ရအောင်တော့စွမ်းဆောင်ခဲ့တယ်ရမထွေအတွက်အနိုင်ကူးကိုကရင်ပန်စီမားတယောက်ထဲကပဲနှစ်ကူးသွင်းတယ်ဒါပထမပိုင်းမှာ7မိနစ်မှာ finish junior เจ้าသူက ပန်ဇီမာအတွင်းရပြီးတော့နောက်ဒုတိယပိုင်းမှာလေဗီနီရှက်ဂျူနီယာကပဲဖန်တီပြီးတော့ဒါပန်ဇီမာရတယ်ဗီနီရှက်ဂျူနီယာဆိုရင်ဒီတင်ယာတီမှာရမတရအတွက်တကယ့်ကိုအရေးပါလို့အန်ချီလိုတီအရင်ချီကျုနေရတဲ့အစားမှဖြစ်တယ်ဒါပထမပိုင်း39မိနစ်မှာရှက်တာကဖာနန်ဒိုကချေပါလို့တကိုးစီတေးကြပဲမြင့်နေ60ကျော်မှာပန်ဇီမာအတွင်းခဲ့တယ်ဆိုတော့ဒါကရမတရအတွက်ကရင်ပန်ဇီမာအတွင်းယူခဲ့တဲ့ကိုဟာချန်ပီယံလိပြိုင်ပွဲမှာ twin go တထောင်ပြေးကြတာလည်းဖြစ်တယ်ဆိုတော့ချမ်ပီယံတလေးသမိုင်းကိုကြည့်လို့ရှိရင် twin go တထောင်ပြေးတဲ့အသင်းကအရန်ကိုခတ်ရှားရှားရဒါပေမဲ့လေ အာရေမက်ထရစ်အသင်းဟာချန်ပီယံလိသမိုင်းမှာအတွင်ကိုတစ်ထောင်နဲ့အများဆုံးသွင်းနိုင်တဲ့အသင်းဖြစ်မှတ်တမ်းဝင်လာခဲ့တဲ့သမိုင်းတစ်လျှောက်မှာတော့ရေမက်ထရစ်ရဲ့အနည်းဆုံးပြိုင်ဘက်ကဘိုင်ယန်မြူးနစ်ပဲဖြစ်တယ်ဘိုင်ယန်မြူးနစ်ကချန်ပီယံလိမှာ869သွင်းထားတယ်ဒါဘာစီနားကတော့655ဂိုးမန်ချက်စတာယူနိုက်တက်က926ဂိုးနဲ့ဂျူဗင်တပ်စ်က468ဂိုးသွင်းထားတယ်ဒါရေမက်ထရစ်ကပြည့်ပြည့်စုံစုံဥဆောင်နေတဲ့ဆိုတော့အိတ်ပွဲနိုင်ပွဲကရေမက်ထရစ်အတွက် ตาเฉเมนลิเทียมสุมาโกมะยาไปแล้วต่อต่อเล้กูเฉินนี้กองไปแล้วนอกเส้นก็ตัดหลูนี้บาผิดดิだแม้ตะฉิ่งแน่มา ကနေ့ပွဲမှာ AC Milan အသင်းကဒါဖိုတိုအသင်းနဲ့တစ်ဖက်တကူစီတေးကြတယ်ဒီနေ့ညဒီမှာ AC Milan အသင်းကဘယ်လိုပြောမလဲချန်ပီယံလိဂ်မှာထိုက်တယ်နဲ့ခြေစွမ်းမျိုးပြနိုင်တယ်ဒါပေမဲ့သူတို့ဘက်ကဘယ်လိုပြောမလဲဥရောပပြိုင်ပွဲကို9နှစ်လောက်လွှဲချော်လာခဲ့တဲ့အတူအတွေ့ကြုံပိုင်းအားနေနေတယ်ဝိုင်းငကစားမားတွေသူတို့ရှိမှပါပေမဲ့ဒါ AC Milan အသင်း struggle ဖြစ်တယ်တိုက်စစ်ပိုင်းကို Olivier Giroud ဦးဆောင်ခဲ့ပြီးတော့မှကွင်းလယ်မှာ Brahim Diaz တို့ Rafael Leao တို့နောက်ကွင်းလယ်က Tonali, Barella တို့တော်တော်လေးပါတယ်ဒါပေမဲ့ လေပြဿနာ AC 9အသေးနေနဲ့ photo ကိုခက်ခက်ခဲခဲကစားခဲ့ရပြီးတော့ဒါသူတို့အနေနဲ့ဒါ ဒီဓမ္မနဲ့ဒါဂျီနေခဲ့ရတဲ့ဧည့်သည်တင်ပေါ်တိုအနည်းဆုံးတော့ဒီအုပ်စုမှာသူတို့ကဒါလီပါပူးရဲ့နောက်မှာဒုတိယဒါမှမဟုတ်ရှီအက်ထလက်တီကိုမက်ထရစ်နဲ့အပြိုင်ဒါနောက်တစ်ဆင့်တက်ဖို့သူတို့ကြိုးပမ်းနိုင်တဲ့အခွင့်အရေးမျိုးရခဲ့တယ်ဒါဥဆောင်ကိုကိုလူဝစ်ဒီရက်စပေါဒါကိုလံဘီယာတောင်ပိုင်းကစားသမားကအစောကြီးတည်းက6မိနစ်တည်းက twin ထားတယ် AC မီလန်ဘက်ကချစ်ပါကူရဖို့ကြိုးပမ်းပြီးမှ61မိနစ်မှာဒါ မမ်ပါပိုပမ်ပါဆိုတော့ဂျီနိုကနျူကာဆင်မှာကစားတဲ့နောက်ခံလူကကုကူကိုသွေလိုဒါတကိုးစီတေးချသွားတယ်ဒါပေမဲ့ဒီဘွဲကအပြောင်းလဲမရှိဘဲတေးချသွားလို့အေစီမီလန်ကတော့ဒီအုပ်စုမှာနောက်ဆင့်တက်ဖို့တော်တော်လေးကိုနေသွားပြီးတော့ဒါအချိန်နှေးသွားပြီးလက်ရှိနေထားရတော့ဒါလီပါပူးကတက်ပြီးတော့ပေါ်တိုနဲ့ဒါအက်လက်ကိုမက်ထရစ်ပဲနောက်ဆင့်တက်ဖို့လူရပြီးတော့မီလန်ကယူရိုပါလိပါပပို့မရှိတဲ့အတွက်ဒါစီဒီအေကိုပဲဒါတကောင်းတဲ့ ဆက်ပြီးတော့အကျိတ်ငယ်ရှင်ပြန်ဖို့ပဲအားစိုက်ရဖို့ရှိတယ်ဒါကရေမက်ထရစ်နဲ့အေစီမီလန်တို့ရဲ့ပွဲတွေပေါ့ဒါပိသက်တီနေနဲ့ဒီနေ့ယာတီမှာကရင်ပန်စီမာတို့ခါလိုအန်ချယ်လိုတို့ရဲ့ရေမက်ထရစ်အနေနဲ့ထိပ်တန်းအသင်းကြီးတွေကိုကောင်းကောင်းချိန်းချောက်နိုင်ဆိုရင်ရှိလားနောက်တစ်ခုကရောဒါမီလန်အနေနဲ့ဒါလက်ရှိဖုံရတော့စီဒီအေမှာပဲကောင်းပေမဲ့ချန်ပီယံလိမှာအားနေနေတဲ့အခြေအနေကဒါဘာတွေပြောင်းလဲဖို့လိုသေးလဲပိသက်တီနေနဲ့ဘလူမြင်ကြလဲကိုယ်မြင်လေးတွေကကွန်မတ်မှာဝင်အောင် match ချပေးကြပါအားလုံးကိုကျေးဇူးတင်ပါတယ်